ဒီနေ့တော့ MD News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာစူးစီးတင်ဆက်ပေးမယ့်သတင်းတွေကတော့အာဆီယံမတန်ဆွမ်းသူများအားကစားပြိုင်ပွဲနဲ့ကာယဗလကာယကြက်ခိုင်မှုပြိုင်ပွဲတွေမှာဆုရခဲ့သူတွေကိုနိုင်ငံတော်ကစက်သိန်း 12,000 ကျော်ဆုချီးမြှင့်တဲ့သတင်းမိန်ကုန်းမှာဖျားသခင်ဘုရင်မကြီးကိုကယ်တော်မူပါလို့မှားပြောပြီးတိသက်ကိုခေါင်းချောက်စေခဲ့တဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ဆိုတဲ့သတင်းရုရှားဆာဖာရီအမျိုးသားပန်းဥယျာဉ်အတွက်မြန်မာကစင်6កောင်လှူဒန်းပေးမဲ့သတင်းမလေးရှားအလံလွှင့်ထူထားတဲ့၅ဖက်လီနဲ့အတူမြန်မာနိုင်ငံသား၅ယောက်ကိုဖမ်းဆီးခဲ့တယ်လို့အင်ဒိုရေချောင်းအာဏာပိုင်တွေပြောတဲ့သတင်းအဂရိလိုက်စားမှုတွေနဲ့ထောင်နှစ်ရှည်ကြခံနေရတဲ့ဒေါ်ဆတ်စုကြည်ရဲ့မွေးနေ့အကျိုးဆန္ဒပြပွဲကိုရန်ကုန်မှာလုပ်တဲ့သတင်းအထက်တမရဆီယာမတယောက်ကို CDM မလုပ်လို့ဆိုပြီး PDF 9ယောက်ကပြစ်ခတ်တပ်ဖြတ်ပြီးဖုံးနဲ့ရွှေတွေတွေပါလူယူသွားတဲ့ဖြစ်စဉ်တစ်ခုတစ်ခုပုံမှာဖြစ်သွားတဲ့တဲ့နဲ့ရွှေတကုံစရီတော်ပေါ်မှာဘီယန်နဲ့အလူရှင်တွေကတန်ခါအပားတထောင်စွန့်တော်ကြီးလောင်းလှူတာလုပ်ခဲ့တဲ့အကြောင်းတဲ့တွေကိုတင်ဆက်ပေးပါပါအာဆီယံမတန်ဆွမ်းအားကစားပြိုင်ပွဲနဲ့ကာယဗလနဲ့ကာယကြက်ခံမှုပြိုင်ပွဲတွေမှာဆုရသူတွေကိုနိုင်ငံတော်ကစက်သိန်းပေါင်း 12,805 သိန်းချီးမြှင့်ခဲ့ပြီးအဲ့ဒီအခမ်းအနားကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကတက်ရောက်ချီးမြှင့်ခဲ့တာပါမြန်မာနိုင်ငံအနေနဲ့ပါဝင်ရှင်မြန်ခဲ့တဲ့အဲ့ဒီပြိုင်ပွဲတွေမှာကစားသမားဥယျာဉ်နေပြီမဲ့လည်းပြိုင်ပွဲအမျိုးအစားတိုင်းမှာစုတိုက်စိတ်တွေစုခူးနိုင်ခဲ့ကြတာကိုတွေ့ရပါတယ်မတန်ဆွမ်းကစားသမားတွေအနေနဲ့အခုပြိုင်ပွဲမှာအားကစားနည်း၈နည်းအားကစားသမား82ယောက်ဝင်ရောက်ရှင်ပြန်ခဲ့ကြတာဖြစ်ပြီးတော့ရွှေတံဆိပ်15ခု၊ငွေတံဆိပ်22ခု၊ကြေးတံဆိပ်19ခု၊စုစုပေါင်းစုတံဆိပ်56ခုရခဲ့တယ်လို့ပြိုင်ပွဲဝင်17နိုင်ငံနဲ့အဆင့်6ရခဲ့တာပါ။အင်ဒိုနီးရှားမှာလုပ်တဲ့အရှိတောင်အာရှကာယဗလာနဲ့ကာယကြက်ခိုင်မှုပြိုင်ပွဲကိုမြန်မာနိုင်ငံအပါအဝင်နိုင်ငံပေါင်း8နိုင်ငံကအားကစားသမား80ဝင်ပြိုင်တာမှာမြန်မာနိုင်ငံကရွှေတံဆိပ်1ခု၊ငွေတံဆိပ်3ခု၊ကြေးတံဆိပ်3ခု၊စုစုပေါင်းစုတံဆိပ်9ခုရခဲ့တာဖြစ်ပါတယ်။အာဆီယံမတန်ဆွမ်းသူများအားကစားပြိုင်ပွဲမှာတူးချင်းပြိုင်ပွဲရွှေတံဆိပ်ဆုရခဲ့သူတွေကိုငွေကျပ်သိန်း300ငွေတံဆိပ်ဆုရခဲ့သူတွေကိုငွေကျပ်သိန်း200ကျေးတံဆိပ်ဆုရခဲ့သူတွေကိုငွေကျပ်သိန်း100အသင်းလိုက်ပြိုင်ပွဲတွေမှာကျေးတံဆိပ်ရတဲ့အသင်းသားတစ်ယောက်စီကိုငွေကျပ်35သိန်းနဲ့နီးပြတွေနဲ့အုပ်ချုပ်သူတွေကိုလည်းငွေကျပ်ဆုတွေချီးမြှင့်ခဲ့တာပါဒါအပြင်ကာယဗလာနဲ့ကာယကြက်ခံမှုအားကစားပြိုင်ပွဲကရွှေတံဆိပ်ဆုရသူတွေကိုငွေကျပ်သိန်း100ငွေတံဆိပ်ဆုရသူတွေကိုငွေကျပ်သိန်း80ကျေးဇူးတင်ဆုရသူတွေကိုငွေကျပ်သိန်း90အပြင်နီးပြတဲ့အုပ်ချုပ်သူတွေကိုလည်းငွေကျပ်စုတွေချီးမြှင့်ခဲ့တာဖြစ်ပါတယ်။အသက်80ကျော်အရွယ်ဇယားထောင်းနေပြီဖြစ်တဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာဂျွန်လ16ရက်ညပိုင်းက National Safer Community Summit ကျင်းပတဲ့ West Hartford မှာမိန့်ခွန်းပြောတဲ့အခါအဆုံးသတ်စကားမှာဖခင်သခင်ဘုရင်မကြီးကိုကယ်တော်မူပါလို့အထိပ္ပာယ်ရတဲ့Gossip the Queen ဆိုတဲ့စကားနဲ့အဆုံးသတ်ခဲ့လို့ပိသက်တွေမှာစဉ်းစားရကြက်ခေါင်းချောက်သွားခဲ့တယ်လို့သတင်းတွေမှာဖော်ပြပါတယ်။ဒီစကားဟာအမေရိကန်မြေမှာမကြားဘူးတဲ့စကားဖြစ်ပြီးဒါကဗြိတိန်တော်ဝင်မိသားစုကအသက်85နှစ်ရှိပြီဖြစ်တဲ့ဘုရင်မကယ်မီလာကိုဆိုလိုတာလားကွယ်လွန်သွားတဲ့ဗြိတိရှ်ဘုရင်မကြီးအဲလစ်ဇဘက်2ကိုရည်ညွှန်းသလားကင်းဂျော့ချ3ရဲ့ဇနီးဖြစ်ခဲ့တဲ့ Queen Charlotte ကိုပဲပြောသလားမရှင်းမနှင်းဖြစ်ခဲ့ရပြီးတော့ရည်စရာဖြစ်ခဲ့တာပါအင်ပီရိုပြန်ကြားရေးဌာနကတော့သမရအနေနဲ့ပိသက်ထဲကတူဦးအတွက်သာရည်ညွှန်းပြောဆိုခဲ့တာမျိုးလို့ဆိုခဲ့ပါတယ်မြန်မာအစိုးရဟာရုရှားနိုင်ငံအနောက်ပိုင်းကာလူဂါပြည်နယ်ဘူရော့စကိုင်းဒေသမှာအသစ်ဖွင့်မဲ့ဆာဖာရီပန်းချံအတွက်မြန်မာကစင်6កောင်ကိုလှူဒန်းမယ်လို့ရုရှားမီဒီယာတွေမှာဖော်ပြထားတာပါအကြံဝင်း200ဟက်တာရှိမဲ့အမျိုးသားပန်းချံတစ်ခုအသစ်တည်ထောင်မှုစီစဉ်နေတာဖြစ်ပြီးတော့2029ခုနှစ်မှာဖွင့်လှစ်ဖို့လှုပ်ထားတာပါကာလူဂါပြည်နယ်အုပ်ချုပ်ရေးမှူးကကာလူဂါပန်းချံအတွက်မြန်မာနိုင်ငံကစင်6កောင်လှူဒန်းပေးဖို့စွမ်းဆောင်ပေးနိုင်ခဲ့တဲ့ရုရှားနိုင်ငံသားရေးဝန်ကြီးဌာနကိုကျေးဇူးတင်ကြောင်းထုတ်ဖော်ပြောဆိုခဲ့တာပါပြီးတော့မြန်မာနိုင်ငံရဲ့နိုင်ငံတော်ဝန်ကြီးချုပ်ကိုကျေးဇူးတင်တယ်လို့လည်းပြောခဲ့ပါတယ်စင်နေကို2023ခုနှစ်မကုန်ခင်လွှဲပြောင်းပေးဖို့ရှိတယ်လို့လည်းသိရတာပါအင်ဒိုနီးရှားရေချောင်းနဲ့ငါးလုံငန်းဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်အေဒင်နူယာဝဲလူဒင်ကမြန်မာနိုင်ငံသားတွေအလုပ်လုပ်နေတဲ့မလေးရှားအလန်တင်၅ဖမ်းလီကိုမလက္ကာရေလက်ကြားကအင်ဒိုနီးရှားအထူးစည်းဝေးရေးဆောင်နာမှာတရားမဝင်၅ဝင်ဖမ်းလာကြောင်းဖမ်းဆီးခဲ့တဲ့အကြောင်းထုတ်ဖော်ပြောထားပါတယ်အင်ဒိုနီးရှားရဲ့ HIU16 အမျိုးအစားကိလက်ရေရင်ကအဲ့ဒီ၅ဖမ်းလီကိုတွေ့ပြီးတော့ဖမ်းခဲ့တာပါအလလုံးနေတဲ့သူတွေကမြန်မာနိုင်ငံသားတွေဖြစ်ပြီးသူတို့ကိုစစ်မေးနေတယ်လို့ဥပဒေချိုးဖောက်တာတွေ့မယ်ဆိုရင်တော့အနည်းဆုံးထောင်နဲ့၅နှစ်ကြာခံရမှာဖြစ်ပြီးအင်ဒိုနီးရှားရူပီ2ဘီလီယံဒဏ်ရိုက်ခံရမှာပါ။အာဂရိလိုက်စားမှုအပါအဝင်အမှုပေါင်းများစွာနဲ့နှစ်ရှည်ထောင်နဲ့ကြာခံနေရတဲ့ဒေါ်ဆန်းစုကြည်ရဲ့မွေးနေ့အကျိုးဆန္ဒပြမှုကိုရန်ကုန်လူငယ်တွေကဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်။ရန်ကုန်လူငယ်တစုရဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်မွေးနေ့အကျိုးဆန္ဒပြပွဲကိုအဖမ်းဆီးတွေများကြားကကြိုက်ဝိုင်းဖျားလမ်းမပေါ်မှာပြုလုပ်ခဲ့ကြပါသည်လို့စံကြောင်းပင်မသပိတ်စစ်ကြောင်းကထုတ်ပြန်ထားတာပါ
မနက်ပြန်ကြရောက်မဲ့ဂျွန်လ19ရက်ဟာဒေါ်ဆန်းစုကြည်ရဲ့အသက်86နှစ်ပြည့်မွေးနေ့ဖြစ်ပြီးမရှိချိန်မှာတော့နေပြီးတော့အချင်းနောက်မှာအာဂရင်းဘူးအများပြအပါဝင်အမှုပေါင်း19ခုအတွက်ထောင်ဒဏ်33နှစ်ချမှတ်ခံထားရပြီမဲ့လွန်ရင်းသက်တာကွင်းနေချုပ်ရဲ့ရှော့ပေါ်မှုတွေတော့ခံစားခွင့်ရထားပါတယ်ပခောက်ကူမျိုးအထက်တန်းကြောင်ွက်ကကြီးရွာသူ အထက်တန်းပြဆီယာမဒေါခင်မင်းဦးကိုဂျွန်လ19ရက်မနက်ပိုင်းဆင်နာရီမှာတက်သွားတာပါဒေါခင်မင်းဦးဟာအထက်ကခွဲစက်မှုစုံမှာတာဝန်ထမ်းဆောင်နေတာဖြစ်ပြီးဆိုင်ကယ်လေးစီးနဲ့လာတဲ့အမျိုးသားချောက်ယောက်အမျိုးသမီးတယောက်ကအိတ်ထဲဝင်လာပြီးအိမ်ကလူတွေအကုန်လုံးကိုဒူးထောက်ခိုင်းတာပါအဒီနောက်ဆီယာမဒေါခင်မင်းဦးကိုဘာလို့စီရီယံမလုပ်နဲ့မေးပြီးလုံးမဲ့အကြောင်းတောင်းပန်ပြီးပြောချိန်ပစ္စတိုနဲ
တွေကို MD News သတင်းဌာနကဆက်ပြီးစုံစမ်းနေပါတယ်ဘီယန်နာနိုင်ငံနဲ့နိုင်ငံခြားမှာနေတဲ့ဘီယန်နာအလှူရှင်တွေစုပေါင်းပြီးဒီနေ့မနေ့9နာရီကစလို့ရွှေဒဂုံစီတီတော်ရင်မြင်တော်မှာရွတ်ဖက်ပူဇော်ပြီးတန်ဃာအပားတထောင်ကိုစွန့်တော်ကြီးလောင်းလှူတာနဲ့တခြားလူဝဲပစ္စည်းတွေစက်ကက်လှူဒန်းခဲ့တာပါရွှေဒဂုံရင်မြင်တော်တောင်မတ်မုံမှာပြုလုပ်ခဲ့တဲ့ဒီလှူဒန်းမှုကိုဘီယန်နာနဲ့ရခိတဆွမ်းအားအဖွဲ့ပူးပေါင်းစက်ကက်ခဲ့တာဖြစ်ပြီးဘီယန်နာကဆရာတော်တန်ဃာတော်တွေလည်းစက်ကက်လှူဒန်းမှုခံယူခဲ့ပါတယ်ဒီနေ့စွန့်တော်ကြီးလောင်းလူပွဲမှာဗီယက်နမ်နိုင်ငံကတန်ဃာအပားနေရာကျော်ကတ်လူခံခဲ့တယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရေးဗိုလ်ချုပ်ကြီးမိုးအောင်မိသားစုကလည်းတန်ဃာတော်အရှင်သူမြတ်တွေကိုစွန့်တဲ့ပိတ်လို့ကတ်လူခဲ့တာပါဒါအပြင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကလည်းလူပွဲပစ္စည်းတွေစက်ကတ်ခဲ့တဲ့အပြင်ဗီယက်နမ်နဲ့မြန်မာနိုင်ငံကအလှူရှင်တွေကလည်းလူပွဲပစ္စည်းတွေနဲ့ဝတ္ထုငွေတွေကိုကတ်လူခဲ့ကြပြီးတော့လိုက်ပါလာတဲ့ကပ္ပိယရေစီထဲဝင်လှူဒန်းခဲ့ကြပါတယ်ဒီနေ့အတွက်သတင်းနေဆက်မှုကဒီနေရာမှာပြီးပါပြီနောက်ရက်ဒီမှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News ရင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ